အားလုံးပဲမင်္ဂလာညချမ်းနေပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာအီကံမင်းရေးသားထားတဲ့တဆွထူးချစ်တဲ့သရဲနဲ့မဖေဝါဆိုတဲ့ပရလောကအစံအကောင်လေးကိုရွေးချယ်တင်ဆက်ပေးခဲ့ပါတယ်ခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာအမောင်ထဲမှာတဟီးနဲ့ငိုကြီးတန်ကြီးက၆ချပွေရပေါ်လာတဲ့အတွက်အိပ်ပျော်ကာစတဲနုထွေးတယောက်မျက်လုံးပွင့်လာပြီးခေါင်းထောင်သွားရတယ်ဟမ်ဘာတိုင်းလဲငိုကြီးတန်မှန်းတိလိုက်တဲ့ဖြစ်တေချာတိရအောင်အဲ့ရဘမထကနာယီကိုကြိလိုက်တယ်ဆက်တနာယီခွဲပြီးကာစားရှိသေးတာမဟုတ်သူအဲ့ရဝင်ပြီးအိပ်ပျော်ကာစားပဲရှိသေးတယ်ညာကအလုတ်ကိစ္စမပြီးပြတ်သေးတဲ့ဖြစ်ဓာတ်တော်တစ်လုံးနဲ့အလုတ်များနေရာဆက်တနာယီထိုးမှအလုတ်သိမ်းပြီးအဲ့ရဝင်ခဲ့ခြင်းဖြစ်တယ်နာယီဝအတွင်းအဲ့ရဘမပြန်ထခဲ့ရတယ်တချောင်းချောင်းနဲ့အိတ်ခမ်းထဲမှထွက်ပြီးတော့မီးဖွင့်လိုက်စင်ပါပဲအိမ်ဝတကားချက်ကိုတယောက်ယောက်ကကင်လှဲ့နေတာကိုမြင်ရတယ်။ဟမ်ဒီအချိန်ဘသူလဲ။ကိုမိုးကတောင်ကြီးကိုခီးထွက်နေတာ။ဘသူများလဲ။မုံမရဲနဲ့တဲနုထွေးတကားစီသွားပြီးတော့အထဲမှဖွင့်လိုက်စင်။အပြင်မှာခြံဆောက်ကြီးဦးထွန်းကိုတွေ့လိုက်တယ်။ဘာဖြစ်လို့လဲ။ဘာကိစ္စရှိလို့လဲဦးလေးထွန်း။ခြံဆောက်ကြီးမျက်နှာကထိတ်လန့်တုန်လှုပ်နေတဲ့ပုံစံမျိုးဖြစ်နေတယ်။ဦးလေးမအေးရဘူးသူမဘာဖြစ်လို့လဲသူမကြားမယ်ထင်လို့လာခဲ့တာညဦးပိုင်းကလေးကအိတ်မယ်လို့လုံနေတော့ငိုကြီးတန်ကြီးနားမခံတော့ကြားရတယ်ကြားပေမဲ့ဦးလေးကြိတ်မိတ်အိတ်တယ်စေနိုင်လောက်ဒုတိယအချိန်ကြားရတယ်ဦးလေးနေတဲ့အိမ်လေးနဲ့သူမတို့ရဲ့အိမ်ကြီးကြားကထွက်လာတဲ့အတန်ပဲဦးလေးထားကြည့်တော့ဘာမှမတွေ့ရဘူးအတန်ပြောက်သွားတာနဲ့ပြန်အိတ်တာအခု၁၇နာရီခွဲကနေတော့ငုံကြီးတန်ကြီးနားမခံတာအောင်ကြားရတယ်ဒီတခါတော့ तू မတို့အိမ်ရှိလောက်စီကကြားရတာဦးလေးတည်ရမကြောက်ပါဘူးဒါပေမဲ့ကြည်ကွဲစရာကောင်းတဲ့ငုံကြီးတန်ကိုကြားရပံများတော့ရိုးမသွားပဲရင်ထဲလိုက်လိုက်ပြီးတက်လာတယ်ထိတ်လန့်စရာလည်းကောင်းလာတယ်ရင်တုံပန်းတုံဖြစ်လာတာနဲ့ဓာတ်ပြီးဆွဲပြီးအတန်ကြားတဲ့စီထွက်လာတာဒီနားလဲရောက်ရောပျောက်သွားတာနဲ့ဒူမများကြားလာဒူမအချင်းနေဘလို့ရှိလဲသိကျင်လို့တကားရှိလာပြီးခောက်ကြည့်တာဟုတ်ရှေ့နှကတော့မကြားလိုက်ရဘူးအဲ့ဒီချိန်ကျမမအိပ်သေးဘူး၁၇နာရီထိုးမှအိပ်တာငိုတန်ကြားလို့နိုးလာတာဒီဦးလေးကဒူမများမောင်မိုးမြင့်နဲ့စကားများပြီးငိုနေတာလားလို့သိကြအောင်ဒါမေးတာအော်ကိုမိုးမြကအလုပ်ကိစ္စနဲ့ကလောတောင်ကြီးကို9ရက်ခီထွက်သွားရတယ်။ကျမလည်းကုမ္ပဏီကိစ္စနဲ့ဂျာမနီကိုတနှစ်ကြာသွားပြီးတော့ပြန်မရောက်အသိမပေးရင်ပြန်လာခဲ့တာ။သူကအလုပ်ကိစ္စနဲ့ခီးသွားတယ်။ကျမပြန်ရောက်တာ2ရက်ပဲရှိသေးတယ်။ဒီမှာဘာတွေဖြစ်ခဲ့သေးလဲဦးလေး။ကျမပြန်လာတာကိုမိုးနဲ့ကတ်လွဲသွားတယ်။ဘာမှမဖြစ်ပါဘူးဒူမရဲ့။မောင်မိုးမြတူလည်းသူ့အလုပ်ကိစ္စနဲ့သူအိမ်မှာတိတ်နေရတယ်မရှိပါဘူး။မသိပါဘူးဒီထိတ်လန့်စရာငိုဆန်ကြရတာထူးကြလို့ပါဦးလေးလည်းသိချင်တာပဲဦးလေးက၃ချိန်ကြားရတာထူးဆန်းနေတယ်ကဲကဲသတိနဲ့အိတ်ဦးလေးခြံနောက်မှာရှိတယ်အရေးအကြောင်းရှိရင်လှမ်းအတန်ပြုတ်လိုက်တကားတွေလုံအောင်ပိတ်ပြီးအိတ်ဦးလေးထွန်းကသတိပေးစကားပြောပြီးပြန်သွားတယ်တဲနုထွေးလည်းတကားတီချပိတ်ပြီးအိမ်ထဲလှည့်ဝင်ခဲ့တယ်ပရင်းပေါက်တကားတွေပိတ်ထားပါလျက်နဲ့ထူးဆန်းစွာပွင့်၍လေပြင်းတိုက်တယ်လို့လှုပ်ခါနေတယ်။ပရင်းပေါက်မှာတက်ထားတဲ့ပဝါစများကလည်းလေမှာလွင့်ခါနေတယ်။ဟမ်ဘလို့ဖြစ်တာလဲ။ထေထေလန့်လန့်နဲ့ပရင်းတကားနာသွားကအတင်းစွဲပိတ်ပြီးချက်ထိုးလိုက်တယ်။ဇပွဲပေါ်အလှတင်ထားတဲ့ပန်းအိုးဇပွဲပေါ်မှာကျပြီးကွေးသွားတယ်။ပိတ်ထားတဲ့ဗရင်းကပြန်ပွင့်ပြီးတော့လှုပ်ခါနေတယ်
တကမကြီးဘေးဘယ်ညာပထင်းပေါင်များပွင့်သွားကလေပြင်းတိုက်ခတ်သလိုလှုပ်ရမ်းနေတယ်။အိုးခွက်ပကံတန်ဒီပါစူးညံလာတယ်။ဘသူလှုပ်တာလဲ။တွတ်တွတ်မလှုပ်နဲ့အိမ်ထဲမှာလားနောက်ဖက်ထမင်းစားခန်းမှာလားမသိဘူကြီးတန်ကြီးထွက်လာပြန်တယ်တဲနူထူလည်းသူတရေ6လက်ခံရနေပြီကိုသိလာတယ်ငိုတန်းကနောက်ဖက်မှာပေါ်လာတာမို့လွင့်ခါနေတဲ့ဗရင်းတကားများကိုကြောက်ကြောက်နဲ့ပင်ပြေးပိတ်ရတယ်တကားများပိတ်ပြီးမှငိုတန်းကြားရဖက်လက်ကြည့်လိုက်တယ်အတန်ကထွက်နေတော့မင်းစောစောကတော့မကြဲအတန်ကြားရအထီတော့မသွားရဲသဖြင့်အိတ်ခမ်းဝါနာရက်ပြီးတော့နားဆွဲ့နေလိုက်တယ်ခဏနေတော့အတန်ပျောက်သွားတယ်ကြောက်ွယ်တဲ့ပစ္စည်းများနောက်မှမနှက်မှသိမ့်မယ်လို့ဆုံးဖြတ်ကအိယာထဲဝင်ပြီးအိယံပြင်လိုက်တယ်အဲကောမှအအေးကြောက်တဲနူထွေးစောင့်ချုံပြီးအိတ်လိုက်တယ်အချိန်က12:45 ပင်ရှိနေပြီ။တရေကြောင့်မျက်လုံးကြောင်သွားရတယ်။ဒါမဲ့ကြိုးစားပြီးအိပ်ပြောမျက်လုံးကိုမှိတ်ထားလိုက်တယ်။ဘုံကနေအားကောင်းတဲ့ကံချက်ကြောင့်ဂရင်ပေါ်မှတဲနူထွေးအောက်ပြုတ်ကျသွားတယ်။ဟင်။ငါ့ကိုတရေကံချတယ်။ရည်ဒီပုံတရံမှမမြင်ရပဲအကံခံလိုက်ရမှန်းတော့သိတယ်။ဆောင်းကိုဆွဲဖယ်ပြီးထလိုက်တယ်။အေးယာအေးယာအိနေအိနေဟဲ့မင်းဘာသူလဲဒါငါနဲ့ငါးယောက်ကြာအိတ်တဲ့ကတဲ့ငါတို့ပိုင်တဲ့ကတဲ့ပေါ်ငါအိတ်တာနင်ကဘာကြောင့်ငါ့ကိုကန့်ချတာလဲနင်ကဘာသူလဲငါအေးယာနင်သွားငါခွင့်မပြုဘူးနင်ကဘာသူလဲဘာကြောင့်နင်အေးယာလို့ပြောတာလဲငါနဲ့ကိုသူနဲ့အိတ်တဲ့နေရနေအခုထွက်သွားအတန်သာကြားရတယ်တရေမအူတော့မမြင်ရအတန်ကလည်းမမထန်ထန်အကွက်ကွဲအတန်မျိုးဖြစ်တယ်တရေမစီကသူနဲ့ကိုသူအိတ်တဲ့နေရဟုဆိုသဖြင့်တဲနုထွေးလဲစိတ်ဆူဒေါသထွက်ပြီးဆောင်းကိုဆွဲကအိတ်ခမ်းထဲမှထွက်လာခဲ့တယ်ငါမရှိတော့ငါယောက်ျားတရေမနဲ့ညားနေတာလားမသိဘူးထူတော့ထူးဆန်းတယ်ဧကန်ရဲ့ရှိဆိုဖာပေါ်မှာကြောမိခေါင်းကိုဆွဲယူကစောင့်ချုံပြီးကြောဆန့်လိုက်တယ်။တရေမကြောင့်အိတ်ချင်စိတ်တို့ပြောင်းနေသလိုအိတ်လည်းမအိတ်ဝန်တော့အိတ်ပြောသွားမှတခုခုလာလောက်မှကြောက်တာမို့အိတ်မပြောအောင်လဲစိတ်တင်းထားမိတယ်။အဲဒါပေမဲ့၃နာရီမထိုးခင်အိတ်ပြောသွားကမနက်9နာရီခွဲဖုံးတန်ကြားမှနိုးသွားတယ်။တောင်ကြီးမှကုမိုးစီကဆက်တော့ဖုံးဖြစ်လေတယ်။ကိုမရှိလို့ညာအဲ့လိုပြောရလားတယောက်တည်းအိတ်တာအချင်းဖြစ်နေပါပြီဒါမဲ့ညာထူးထူးဆန်းဆန်းတွေဖြစ်နေလို့၃နိုင်ကျော်မှအိတ်ဖြစ်တယ်ခုဖုံးတန်ကြားမှနိုးလာတာဟမ်ဘလို့ကြောက်၃နိုင်မှအိတ်ပြောရတာလေဘလို့ကြောက်လဲဆိုရင်ရှင့်မယငယ်တရေမကြောက်တညာလုံးကြောက်လန့်နေရတယ်၃နိုင်ကျော်မှအိတ်ရတော့တယ်တဲနုထွေးကညက6လန့်ခဲ့တဲ့တရေအကြောင်းပြောရင်ဘလို့ပတ်သက်နေလဲမေးတော့တယ်။ဟာတရေနဲ့ဘလို့ပတ်သက်ရမှာလဲသိတော့မသိဘူး။မသိတဲ့တရေကဂရင်ကသူနဲ့ကိုသူအတူအိတ်ခဲ့တဲ့ဂရင်ဆိုပြီးတော့တဲနုကိုကန်ချလိုက်တာကြမ်းမြင့်မော်ခွေခနေပဲ။ဟာမဟုတ်တာ။မရတရေလက်ကွာ။အဲ့ဒါတော့တဲနုမသိဘူး။ကာယကံရှင်တွေပဲသိကြမှာ။နေအေးကိုအလုတ်ကိစ္စအမြန်ပြီးပြအောင်လုပ်ပြီးတာနဲ့ပြန်လာခဲ့မယ်။ဦးလေးထွန်းရဲ့သမီးမတ်မြိုင်ကိုပေါ်ခေါ်အိပ်ပါလား။အိပ်ပါဦး။အိမ်ရှိစတိပေါ်မှာအိမ်မတရေရကြည်နေပြီးတော့မချောက်တော့တာ။ဒီညလည်းစတိပေါ်မှာပဲအိပ်မယ်။ကိုမိုးမြင့်သူလည်းတရေမကိုမသိဘူးဟုပြောလိုက်ပေမဲ့ပြီးခဲ့သောမိုးဦးကျစားညတညကိုပြေးမြင်အောင်လာမိခဲ့တည်။ဘွာစုလာမို့မိုးကတဲတဲမဲမဲရွာနေတယ်။အချိန်ကည၈နာရီခန့်ရှိပြီဖြစ်တယ်။ဇနီးဖြစ်သူတဲနုထွေးကဂျာမနီရောက်နေတယ်။သူတို့ကုမ္ပဏီမှပညာသင်ဆီလွတ်ထား၍တနှစ်နီးပါးရှိနေပြီဖြစ်တယ်။တို့ကြောင့်တယောက်တည်းအိမ်မှာရှိနေတော့လဲဆောက်လုပ်ရေးအင်ဂျင်နီယာတယောက်မို့အလုံးနဲ့အိမ်နေ့စဉ်တွားလာနေရတယ်။ဇနီးဖြစ်သူကိုညအချိန်မှသာသတိရလိုက်
ဖုန်းနဲ့အဆက်အသွယ်လုပ်လိုက်ဗီဒီယိုကောခေါ်ပြီးတော့စကားပြောလိုက်လို့ရင်စိတ်ကြည်နှံ့မှုရှိနေခဲ့တယ်။ဇာယီတော်ကြီးကိုတော့ဦးထွန်းရဲ့သမီးအိန်တော်တဲ့မတ်မြိုင်ကလာရောက်ချက်ပြုတ်ပေးတယ်။မတ်မြိုင်ခင်မုန်းကကုမိုးမြတ်သူရဲ့ဆောက်လုပ်ရေးလုပ်ငန်းမှာလက်သမားခေါင်းဆောင်အဖြစ်ဝင်ရောက်လုပ်ကင်နေတယ်။မိုးသေး၍ကိုးနိုင်နီးပါအရောက်အိတ်မဲလို့ခံရမှထစဉ်တရုံတုံးနဲ့အိမ်ဝတကားချက်ကိုလှည့်လိုက်တကားကိုထုလိုက်လုံနေတဲ့အတန်ကမိုးတံကိုဖုံးပြီးထွက်လာသဖြင့်တကားနာသွားပြီးအပြင်ကိုအခဲခက်ကတကားဖွင့်လိုက်စဉ်အသက်20ကျော်ခန့်ခစ်ဆန်ဆန်မိန်းကလေးတယောက်မိုးရေတွေစူရွှဲလျက်ထွက်လိုက်ရတယ်ပတ်စံအိတ်တိတ်တော့လွယ်ထားတယ်ဟုတ်ဒီအိမ်ခြံတော့မှကားပြတ်သွားလို့အကူကြီးတောင်းရအောင်ဝင်လာတာပါဟုတ်ဝင်ဝင်အထဲအတခုလုံးရွှဲလို့ပါလားမိုးကရမ်းတဲနေတယ်စောင်းစရာထိရလည်းမပါဘူး၈နာရီလောက်ကလေးကကားပြက်နေတာအိမ်ကိုဖုံးခေါ်ရအောင်ဖုံးလဲရှာမတွေ့ဘူးကြောက်လာတာနဲ့ဝင်ပြီးတော့အခုကြီးတောင်းတာပါအေးကဲကဲဟိုနောက်ကိုသွားရေချိုးခန့်ရှိတယ်အကိုဝတ်စားလဲဖို့ယူလာပေးမယ်မိန်းကလေးကခိုက်ခိုက်တောင်းအောင်ချမ်းနေတဲ့ဖြစ်ရေချိုးခန့်ဝင်ခိုင်းလိုက်ရတယ်သူကဇနီးဖြစ်သူရဲ့အဝတ်အစားတစ်စုံယူ၍ရေချိုးခန်းတကားဝမှာထားကအတန်ပြုတ်ပြီးတော့အပြင်သို့ထွက်လာခဲ့တယ်။၅မိနစ်ခန့်ကြာတော့အဝတ်အစားလဲဝတ်ပြီးအပြင်ထွက်လာတဲ့မိန်းကလေးကိုသေချာကြည့်မိတယ်။ပြေပြစ်သောခန္ဓာကိုယ်အလှနဲ့သဘင်ခုတ်ဝဲလေးကသူမရဲ့အလှကိုပို၍ပေါ်လွင်စေတယ်။ဘုံမောမြတ်သူကကော်ဖီပူပူလေးဖြော်ပြီးလိုက်တယ်။ကျေးဇူးပါကိုမိုးကဒီနေ့မှတဲလွန်းလာတယ်လေကလည်းပါသေးတယ်ဒီတညလုံးမိုးရွာနေမဲ့ပုံပဲဘယ်ရလာပြီးတော့ဘယ်ဟုတ်သွားမှာလဲတငယ်ချင်းတယောက်အိမ်ကိုမွေးနေ့ပွဲသွားပြီးတော့ပြန်လာတာဖုံးကဟိုမှာပဲကြံခဲ့တာလားကားပေါ်မှာပဲကြံခဲ့လားမသိဘူးဖုံးမရှိရင်ဘယ်ကိုမှဆက်သွယ်လို့မရဘူးဘယ်သူဖုံးနံပါတ်မှမမှတ်မိဘူးအိမ်ကလူတွေရဲ့ဖုံးနံပါတ်တော့မသိဘူးဟမ်ဒါဆိုဒီမြို့ထဲမဟုတ်ပဲနဲ့ခရီးသွားတဲ့အချိန်တစ်ခုခုဖြစ်လို့ဖုံးမရှိရင်ဖုံးပြတ်သွားရင်ဘလို့လုံးလေကိုအိမ်ကတယောက်ယောက်ရဲ့ဖုန်းနံပါတ်တော့မှတ်မိနေအောင်လှုပ်ထားမှာပေါ့ဖုန်းထဲမှာရှိနေတာပဲဆိုပြီးတော့အမှတ်တမဲ့နေခဲ့တာကဲကဲမုတ်လဲစားပြီးပြီကော်ဖီလဲတောက်ပြီးပြီသွေသွေခိုင်းအိပ်ရမယ့်အခန်းကဟိုခန်းပဲအထက်မှာအစင်နေမယ်အိပ်ချင်တဲ့အချိန်ဝင်ပြီးအိပ်စောစောကနမဲမိထားတဲ့ဖြစ်သွေသွေခိုင်းဟုမိုးမြင့်သူတိလိုက်ရတယ်သူနမယောဇနီးဖြစ်သူတဲနုထွေးဓမေကိုပါပြောပြလိုက်တယ်အမမရှိတော့အကူမပြင်းဘူးလားမပြင်းပါဘူးသူနဲ့အချိန်မီ၍ဖုံးဆက်ပြောလို့ရတာပဲကျွန်မတယောက်တည်းဆိုနေနိုင်မှာမဟုတ်ဘူးအကူအိတ်ခန့်ကဘမလဲဒါကကိုနဲ့တဲနုထွေးတို့အိတ်ခန့်တကယ်ခိုင်ကဟိုအိတ်ခန့်မှာအိတ်တယောက်တည်းမအိတ်ချင်ပါဘူးအကူနဲ့ပဲအိတ်မယ်ဟိုဘယ်ဖြစ်မလဲသိဦးအကူနဲ့အတူအိတ်မယ်လာခဲ့အင်္ဂန်နဲ့ဝင်ရမယ်သွားပါအိတ်ချင်တဲ့အခန်းအိတ်အကူကဒီအပြင်ကဆိုဖာပေါ်မှာပဲအိတ်တော်မယ်အဲ့လိုမလုပ်ပါနဲ့လာပါဒီညတော့ဘာမှမပြောပါနဲ့တော့အကူရဲ့အထီးကျန်မှုကိုခံစားလိုက်ပါမိန်းကလေးတယောက်ကအတင်းဆွဲပြီးခေါ်နေမှတော့ကိုမိုးမြတ်သူလည်းအခန်းထဲပါသွားရတော့ဒီပေါ့မနဲ့လင်းတော့အိယာပေါ်မှာတွေ့တွေ့ခိုင်းမရှိတော့တာမို့ကိုမိုးမြတ်သူအိတ်ခန်းအပြင်ဘက်ထွက်ပြီးတော့ရှာမိတယ်။ခြံထဲကပန်းချုံနားမှာတွေ့တွေ့ခိုင်းကိုတွေ့လိုက်တယ်။ကားပြင်ဆရာခေါ်လာပြီးမယ်။အခုအလုပ်ကိစ္စနဲ့အပြင်သွားစရာရှိတယ်။အခေါ်နဲ့ဘယ်မှမသွားတော့ဘူး။ဒီမှာပဲနေတော့မယ်။ဟာအဲ့လိုမလုပ်နဲ့။အခုမှဇနီးသဲနူထွေရှိတယ်။မရဘူး။ဘာပဲဖြစ်ဖြစ်အဲ့ဒီမိမစီရနေပြီးတော့ရှင့်ကိုရအောင်လူယူပြမယ်ပြီးတော့အဲ့ဒီမိမကိုရှင့်ရဲ့ဘဝထဲကနေပြီးတော့ကျမဖယ်ထုတ်ပြမယ်လာစမ်းအိမ်ပေါ်လာစမ်းကိုမုံမြတ်သူလည်းခြံထဲမှာဥထွန်းတို့မိသားစုရှိတဲ့ဖြစ်တွေ့တွေ့ခိုင်းကိုအိမ်ထဲဆွေးသွင်းခေါ်လိုက်တယ်ရှင့်လက်လွတ်လိုက်ကျမကိုတယောက်ထဲပေးနေစမ်းပါရှင့်အိမ်ထဲဝင်သွားပါရှင့်ကျမကိုအကြက်ကင်လို့မရဘူးလွတ်လွတ်ကျမလွတ်စမ်းပါမင်းဟုတ်ငါအိမ်မှာမထားတော့ဘူးမင်းကအန်ရည်ပေးမဲ့မိမမျိုးပဲဩရှင်ကကျမကိုအိမ်ကနှင်ထုတ်မယ်ဗောထွက်သွားတော့တော်တော်ခိုင်းထွက်သွားတော့ကျမကိုအဲ့ဒီစကားမပြောသင့်ဘူးနော်
Xin ở chỗ của khuê trên làm hậu bảo, chỉ mau xem số bàn này nó. Xin sáng nay xin chỉ mau chạy đi lại, xin đâu mà số bàn này. Xin chỉ mau bị cái đấy chết đi à luôn. Chỉ mau bà lúc đi lại mi đấy, hả? Chỉ mau còn bà xem mi đấy. Đáp bị mấy bộ, ai đi mấy mà này xin ở xe cũ chỉ lại mi đấy khả mà. Chỉ mau hết túi đi xù là đấy.Tụi nè, xin quay thoại anh tích công mà về hệ lụt sáng nay xin đi đi. Xin em mà đi à rồi chứ mà, chấp chứ chứ nè. Chứ mà, xin em với bánh chứ nè. À, tế nụ thuê à, ngài ở đây yêu anh dân đi về. Ngài tụ chết đi. Mẹ ổ lùm xíu. Mẹ, thoát đoá bà rồ. Thoát đoá dân. Chứ mà mà nè nè. Chứ mà nè, xin em chào ổ phong sắp bị biểu lại.Xin mà biểu diễn, chứ mà biểu lại mình. Xin chứ mà tiêu theo với chết đẻ chóng biểu bia lại. Ở khu công sắp à. Tất cả khánh à, tu là dân à, bà là để bất sản ấy dễ dễ gù, xuất phân lại đấy. Ê thêm mà biết đồ tàn hạt là gù, xuất thâu lại đá gù, tui lại tập hiệp. Cô mô mẹ tu, nhận lòng yêu đoà đấy. Tất cả khánh à, tàn hạt gù mong tên bì, tu nạ thêm gù tê thả hẹn. Chứ mà xin mì xí rô, xin biểu bà. Hả, ấy đi tàn hạt gặp.Mấy hãy giá là lạ đi. Ê thế, bạn thấy lại bà. À phía tân nạc gù, mà tí ổng dù là ra. Tí nhìn thì nhìn nhau lại là mà. Dù à chứ màu dù nì bì xù vô xây xì ổng vô tí đi. Xì ổng à bạn bì là bì vô ảnh thế huyền. Tân nạc gù khu vi, bạn thoát là ra. Gà gà lại bìa, mù à lê dùa. Càng gào nó, chứ mà chìa mẹ lưu yê ảnh ngù xào là ra bê. Mù nà mẹ ngà, xin nè tù yòng phán tí lại đàไอ้ตะหนักกูเผ่ไล่ရှင်ตะหนักกูฉะเสียจริงเองพ้องไก่ပြီးတော့ရှင်မိမစီကိုဖုံးဆက်တွေ့တွေ့ခိုင်းနဲ့ချင်းနေပြီး तू မရှိရင်မနေနိုင်တော့ဘူးလို့ဆက်လိုက်လှုပ်လေဖုံးไก่ပြီးဆက်လိုက်အေးမင်းအဲ့ဒီလိုအကြက်ကန်ချင်းချောက်လဲငါလှုပ်မှာမဟုတ်ဘူးတွေ့တွေ့ခိုင်းမင်းตะหนักกูเผ่ไล่ပါတွေ့တွေ့ခိုင်းရဲ့ပြောစကားများအရာစိတ်ဝေဒနာတဲ့တယောက်မှန်းဘုံမုံမြတ်သူရိတ်စားမိလိုက်တယ်တို့ကြောင့်တတိထားပြီးတော့ဆက်ဆံပြောဆိုမှဖြစ်မယ်လို့တွေးမိတယ်။မဖယ်ဘူး။ရှင်ကြောင့်ကျမတည်သွားလဲ။ရှင်နဲ့ရှင်စနီးဘရောမအတူမနေစေရဘူး။ကျမတည်လို့မွေးဖွားလာချိန်တိုင်းမှာကျမဟာရှင်အတွက်ပဲဖြစ်ရမယ်။ရှင်တကယ်ချစ်တဲ့သူဟာကျမပဲလို့ပြောလိုက်။အခုပဲပြောလိုက်ပါ။ကုမိုးမြတ်သူရောင်းဟာကားလာနေပြီ။သွားကြမယ်။တတွေခိုင်အချောင်းအတွေးဝင်နေစဉ်အလုတ်ကိစားနဲ့ချိန်ထားရသူသွားရန်လာခေါ်တဲ့အတွက်အတွေးကပြီးကနီးမှရက်သွားရတယ်။မနက်၈နာရီခွဲခန့်တက်ခုခန်းမှထွက်ခဲ့ကြတယ်။ညနေပိုင်းအချိန်ရောက်လာတယ်။တန်းတူထွေးလဲမိုးမောင်လာမှကိုစူးရင်နေတယ်။အမင်းစောစောစားထားလိုက်တယ်။ညစာစားပြီးတော့၆နာရီခန့်ရှိပြီဖြစ်တယ်။ပရင်တကားများတေချာပိတ်လိုက်တယ်။တကားပိတ်ပြီးအိမ်ထဲပြန်ဝင်လာခဲ့တယ်။အတွင်းဘက်ဝင်လာစဉ်ဗီဒီယိုရှိကိုလုံးပေါ်မှန်ရှိရောက်တာမို့လက်ကြည့်လိုက်စဉ်မျက်လုံးနှလုံးဝိုင်းဆက်အောင်ပြူးသွားရတယ်ဗီဒီယိုထဲကမိမပုံသည်သူမဟုတ်တဲ့မိမတစ်ယောက်ပုံသူထက်အနည်းငယ်ငယ်ပုံရပြီးသဘင်တူတူနဲ့မင်းမချောလေးပုံဖြစ်တယ်အပြေးပြေးမိမလှလေးပုံမှကြောက်စရာတရေမှပုံဖြစ်လာကလက်နှစ်ဖက်ရှေ့ကိုစန့်တန်းပြီးဗီဒီယိုထဲမှထွက်လာတော့တယ်တဲနူထွေးလဲနောက်သို့လက်ပြေးလိုက်မိတယ်ဗီဒီယိုတကားချက်များကတုံတုံထမြည်တယ်။ဇပွဲပေါ်မှာပစ္စည်းတွေအောက်ကျကုန်တယ်။နင်ကငါ့ကိုကြောက်လန့်အောင်လုပ်ပြီးတော့မောင်းထုတ်ချင်နေရလား။ဒါငါ့အိမ်။ငါကြောက်မှာမဟုတ်ဘူးသိရဲ့မ။ငါအသက်ရှင်နေမြကာလာပဲလုံး။ငါအိမ်နဲ့ငါလေးရောငါစီကနေပြီးတော့နင်လူယူလို့ရမယ်မထင်နဲ့။နင်ဒီအိမ်ကထွက်သွားရမှာ။တုံတုံနဲ့ပရင်းတကားတွေပွင့်လာပြီးရန်ခါနေတယ်လို့ညနေကျမှပန်းဆိုင်များလဲခြာလဘက်ရန်ကလဲနေရဲ့နင်ထွက်သွားရမှာဒါငါနဲ့ငါယောက်ျားနေမဲ့အေးနေမဲ့အေးနေမဲ့အေးခြောက်ချားစရာအတန်ကြီးနဲ့အော်ဟဲ့ရီမောရင်ပြန်ပြောနေတယ်တွားတည်ရမနင်ငါရထွက်သွားဟုံးငနေမမြင်ရတဲ့စွမ်းအားတစ်ခုက
then to you, sock don't like the pier. A we do, when the look up, you lay doyen, me mule doare. Then to the yaw, me monia ma, bian the diyalare. Say don't need a dutyoke do, no shaga. A she, the gazi, shout to us in. The gaga do a lulu point doare. A mama send me, beba do shaga. Chain him back, chan lo jire, when are. A chain on ya, son and I can't she be. Be young women, linga, champion, a doing, jayong need it. Then you will let the zone the yoga, young, horse on agent, cania dulu, cansaja, mezwa, shao yin, chan le do, young worry. La la, ni nanga, when you jin le jamme, ninga di money. Aga, who do allow soap be, ain't jima, name it. Then you to ishima, the doy kind, the yema, polabi, chande, koya jing of yorore. Then you will let the Yema go me like ma, just in it do, do it, Pian super laga, at this they do, Pian when I get it. Yep, Papichinale. Nenga, Niajin, Legenda. Nea the Yema, where you like your Ema Nijale. Nane Kumurua, Limiabe. Ningaroya Totwa. Ningo, Dinia Cora. Niniamen diabe. I ain't dead, Waro ma. Ha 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 No, Tema, no, Mamateu, Nitayam, eh? No, no. Ah, Dumai, Dumaji, Babulu, eh? Now, Pama, than do, Lamango, Laka, and Lade, Uton Jao. Yes, so, mate, only there, then you twill, Yellow Punji Lai, Shimpiare. A more the Yema Jao, 3 million, 3 year old, teacher, young lady, eh? The Yema Pola, you are demanding Yame. Tua emo mani mesu biro, jiji dia ladi pola rorabe. Adi ladi ya lai suelu, cawlam biro taora. Ulele, tiba changa zgabio dan jalu tuaji dia. Tuma ji atane tulane wenara. Alam mama si bu, cili, biar mama mai dua tiga cawu tiba si dia. Kela la la, ini jangan me. Utonga, demi biar bi kau dua tapi, tenu tuile biar bawa dua le. Mahomumiga, pay up Yana Malay, to she and Kama. Never nagging Yamalu Pura, eh? Jesuwe Uli. More than Jarida. Ah, Jarabo. Jayaraga, Nyara Nibaba, eh? Manina Laudo, Suzuo Mahobu. Get immortal. The Kahari teach up, eh? Uli Naga imashide. But it do such a lechani. Utonga, then you two ain't ever went Wama, two ain't bad to Shaltware. The Yemaga aim more that chow your name, Hobu. Do she then the Artiba, Cornivala? And the kiss some twill. Then it will aim more yado, Egane, women say goobi, chilize, Ekanaga, Puentara, Tibeme, Yahoo, Paylia, Shine, Doja, Dagani, Dwabido, Donji, Lagambu, Legide, a drink a baitama, Tilade. The Yemaga Banzu Bine, Ekane, Ua, Winnevi, man, Tilade. โดยเฉพาะสิ่งที่เราใช้ในบ่อบาตัวไหลบีโอเอเชียสติบอตเตอร์ก็เอี่ยนเป็นไรด้วยเช่นอาสนานายทูบีมันยังเล่เอี่ยนพิธารามูของชาไลดานเอี่ยนบีโอตัวร้อนเลยกูมุ่งมีดูขยี้ตัวยามาเปลี่ยนยาวเลยแต่หนูถือว่าตัวเตี้ยชาวเขียนยาดีมีอากูเปลี่ยนเปลี่ยนแต่ยังดีเองอูเปลือยยาวเลยอะไรเจ้าไม่รีร้อนเลย กูมองมีดูเลยผมก็ถ่ายอยู่ไม่พิจารณาหมู่แต่ด้วยการยาวระยะดีก็สายอยู่แต่หน้าพี่อยู่เช่นเช่าตีอธิบายเปลี่ยนไปเลยเด้ไม่ปลุกจักรกันไงอาเมียสันนักมาเลยย้อนหนูอาพงพร้อมมาไม่สู้จะมาเนี่ยเป็นดีร้องไหมเมื่ออาสิบยามลาเนี่ยสูเรศกาเปลี่ยนอยู่นี่เว้ยเปลี่ยนเลยสันบ้าเชื่อมาเปลี่ยนแต่ตีไรมาอีอะไรไม่ส่งเพื่อจะไป อารมณ์ลงอันเดียวทั้งนี้ว่าจะมูเนี่ยเปียกแต่หน้าตาทั่วตัวเดือดลู่
တွေ့ခံရက်နေရာမှလဲကြတည်ဆုံသွားတယ်။အုံနှောက်များတစ်ဖက်နိုင်ရာမှသွားစဉ်ကတ်နေတယ်။တကယ်မပြည့်လို့ထင်ရမှတကယ်တက်တည်သွားခဲ့တယ်။ဒုစင်မှာပဲတနတ်တန်ကြောင့်ဥထွန်းရောက်လာတယ်။ဥထွန်းအကြံပေးချက်အရာအလောင်းနဲ့တနတ်ကိုစောင်းဖြစ်ပတ်ကချင်းရင်ဘတ်ခြံလွတ်ကြီးအတွင်နှစ်ယောက်သာတည်ထုတ်လာကြတယ်။ခြံနောက်ဖက်မှာတွင်းတူးပြီးတော့တတ်မဲ့ခန္ဓာကိုယ်ကိုမြေမြုပ်ပြီးတော့ပြန်လာခဲ့ကြတယ်။အတွေ့အခိုင်တည်ဆုံးပြီးကုမိုးမြတ်သူတယောက်ထဲရှိစဉ်အိမ်ပေါ်မှာရိုးတူရိတ်တိတ်မကြာခဏမြင်ရသလိုမကြာခဏကုမိုးမြတ်သူဘေးမှာရှိနေတတ်တယ်။ကုမိုးမြတ်သူအိပ်ပျော်၍နိုးလာတဲ့အချိန်တဲနုထွေးအိတ်တဲ့နေရာမှာတယောက်ယောက်အိတ်နေတာကိုမြင်ရတယ်။သူနိုးသွားမှရုတ်တရက်ပျောက်ပျောက်သွားတတ်တယ်။ထို့ကြောင့်တရေမှတော်တွေ့ခိုင်မကျွတ်မလွတ်ပဲအိတ်ရပေါ်တက်အိတ်လိုက်အိမ်ထဲလျှောက်သွားလိုက်နဲ့မြင်တွေ့နေရတော့လေ၆လန့်နှောက်ရှင့်ခြင်းမရှိဘဲနဲ့နေမြဲအတိုင်းနေခဲ့ခြင်းဖြစ်တယ်။ယခုတဲနုထွေးခရီးသွားနေရမှပြန်ရောက်တဲ့တရက်နှစ်ရက်မှစပြီးတဲနုထွေးကိုနှောက်ရှက်၆လန့်လာခဲ့တယ်။ကိုပြောကားကြောင့်သူတည်သွားပေမဲ့ကိုသူ့ကိုတတ်တာမဟုတ်ဘူး။အဲ့ဒါမရှင်းမလင်းလောက်ခဲ့လို့ဒီလိုတွေဖြစ်လာတာ။ရှင်တို့ယောက်ျားတွေကဘယ်နေရာမှစိတ်ချယုံကြည်လို့မရဘူး။ကိုဝစီနာနဲ့ကူညီလိုက်တာပါ။ဩအိယာဘောရောက်တဲ့အထိလား။ရှင်ရဲ့ရဲ့ရောမှုတွေကြောင့်အိမ်ဘောကတေတောင်မစင်းဘူးမသွားဘူးဆိုတဲ့အတိုင်းအခုဖြစ်နေပြီမဟုတ်လား။ကိုကမင်းရဲ့ခွင့်လွှတ်မှုကိုတောင်းခံနေတာပါ။တဲနှူရ။ဂျေဇူးပြုပြီးတော့ကို့ကိုခွင့်လွှတ်ပေးပါကွာ။ကျမရှင့်ကိုယွန်းနေ။ကျမကိုအဖြစ်မှန်မပြောပြတာ။ရှင့်မယိုးသားခဲ့တာပဲ။ကဲပါကိုခွင့်မလွတ်နိုင်လဲခဏတော့ကိုပြောတဲ့စကားနားထောင်ပါဦးကိုအတီထဲမှာပြောကကုနိုင်တဲ့ဆရာတရေတစီတွေကိုနှိမ့်နိုင်တဲ့ဆရာကိုတိတဲ့လူတယောက်ရှိတယ်သူ့ကိုအကူကြီးတွားတောင်းကြည့်မယ်ပြီးရောရှင်ကိစ္စရှင်ပြီးအောင်ရှင်ရှင်ကောင်မကကျမကိုတတ်တော့မလို့တော့လုံနေပြီအဲ့ဒါအရှင်သိရလားတဲနူထွေးကမင်းညာကခြေရင်းခြံတဲ့တရေမှညှို့ပြီးတော့ခေါ်ဆောင်သွားတဲ့ကိစ္စကိုရည်ညွှန်းပြီးပြောလိုက်ခြင်းဖြစ်တယ်အခုတော့ကားမောင်းလာခဲ့လို့ခဏနောင်အောင်ပဲကွာညနေကြမှာခဏသွားဆုံကန်းလိုက်အောင်မယ်ညနေပြန်ထွက်အောင်မလို့လားဟိုလင်ထယူတရဲမကမှောင်တာမမှောင်တာစောင့်နေရမဟုတ်ဘူးခြောက်ချင်ထခြောက်နေတာဖုံးရှိတာပဲဆက်သွဲမင်းမြန်ကြည့်ပါလားဒီပါမိမရဲ့စိတ်ချမ်းချမ်းသာသာနေပါဒီကိစ္စအပြီးရှင်းနိုင်အောင်ကိုကျူးစားပါမယ်ကိုမိုးမြစ်သူလဲသူ့ရဲ့ဆောက်လို့ရေးဆိုင်ထဲမှာပယံဆရာရဲ့ဖုန်းနံပါတ်ကိုရှာလိုက်တယ်ဟယ်လိုကုတန်းဆိုဘဲဆိုင်ထဲရောက်နေလေလာပြီဝန်အိမ်ရမှာဆရာပြန်ရောက်ပြီလားပြန်ရောက်တာတနားရီလောက်ရှိပြီကုတန်းဆိုမေးစရာကိစ္စပေါ်လာလို့ခဏအချိန်ပေးပါဟုတ်ကဲ့ဆရာကျွန်တော်ခဏအောက်ဆင်းနေတာပြောလို့ရပါတယ်ကုတန်းဆိုတခါကတရေနှင်တဲ့အကြောင်းပြောတာလေအဲ့ဒါကျွန်တော်အမှတ်ရလို့အဲ့ဒီဆရာနဲ့ကုတန်းဆိုတိလားအာတိတာပေါ့ဆရာကျွန်တော်တို့ရွာကဆရာပဲကျွန်တော်ပယံအလုတ်လာမလုတ်ခင်ကသူ့အကြောင်းအတော်တိခဲ့ရတာအဲသူတရေနှင်ပြီးနိုင်မယ်ဆိုရင်အဲ့ဒီဆရာကိုအိမ်ကိုပင့်ခေါ်လာပြီးပါလားဟာဆရာတော့ပင့်လို့တော့ရပါလေဒီမှာလည်းကျွန်တော်မရှိလို့မဖြစ်ဘူးရွာနဲ့ဒီကမိုင်90လောက်ဝေးတာဒီနေ့တော့နောက်နေ့မှပြန်ရောက်မှာအလုတ်နှစ်ရက်ပြတ်မှာပေါ့ဆရာအာအဲ့ဒီအတွက်မပူနဲ့ခမားဆရာကိုထေးဝင်းကိုကျွန်တော်ပြောပေးမယ်ခမားနှစ်ရက်ခါလဲကျွန်တော်ပြီးမယ်ခမားအစားပယံဆရာတယောက်ကျွန်တော်လွတ်လိုက်မယ်ခမားအတွက်လိုအပ်တဲ့ခီးစိကိုဝင်းထေးစီကတော်တော်သူ့ကိုကျွန်တော်ဖုံးဆက်လိုက်မယ်ဟုတ်တေးချာဆက်ပြီးနော်ဆရာဝင်းထေးကသဘောကောင်းပေမဲ့တွေ့တာနဲ့ဘာမှမပြောသေးဘူးငယ်တဲ့လူဆိုရင်အရင်ဆဲလိုက်တာကြီးတဲ့လူဆိုရင်အရင်ငေါက်သေးတာဩအဲ့ဒါ6လုံးလှန့်လုံးနေပါဗျာဒီလိုနဲ့သူလှုပ်ရှားနေတာညနေသူ့စီသွားသူ့စီကပတ်စံယူသွားကျွန်တော်ပြန်ပြေးလိုက်မယ်ဆရာဟိုသာရောက်အောင်ပြင်ခဲ့ပြီပါကျွန်တော်အိမ်ပေါ်မှာတေးရဲမတကောင်ရောက်နေပြီးတော့အိမ်မရအောင်၆လန့်နေလို့ပဲပြောပြပါဒီရောက်မှတေးချာရှင်းပြပါမယ်ဟုတ်ကဲ့ဟုတ်ကဲ့ရွာမရောက်တာတနေ့ကျော်ပြီဆိုတော့ပြန်ချင်နေရနဲ့အတော်ဖြစ်သွားတယ်အဲမကြာနဲ့နော်ဒီနေ့သွားနောက်နေ့ပြန်လာနိုင်အောင်ကြိုးစားပါကိုမိုးမြတ်သူလည်းဖုံးဆက်ခြင်းကိုရက်လိုက်တယ်เออตะบักก็เสียยောက်ล่ะเลยมั้ยยาได้ตริถาပြီးတော့နေကြတာပေါ့ကွာ
ကိုမုံမြစ်သူကပြောပေမဲ့စိတ်ဆိုးမပြေသေးတဲ့တဲနူထွေးကဘာမှပြန်မပြောပဲစတီဘော်ထိုင်ရင်းနဲ့တီဗီဇက်လန်ကြည့်နေလိုက်တယ်။ညစာစားပြီးနှစ်ယောက်သားအိမ်ခန်းအတွင်းဝင်ရမှစူးရင်စိတ်ပေါ်နေတယ်။ကိုမုံမြစ်သူပြန်ရောက်လာလို့လားမသိ။တရေမကငြိမ်ချက်သာကောင်းနေတယ်။တို့ကြောင့်မအိတ်ချင်သေးတာမို့တီဗီမှလာတဲ့ဇက်လန်ပေါင်းစုံကိုထိုင်ကြည့်နေတယ်။တရေကတကားပြီးတော့စင်နာကြီးထိုးပြီးအိယာတဲ့ဝင်ရန်ကိုမိုးမြစ်သူကစကားဆတယ်။ကဲအိယာတဲ့ဝင်ကြစို့တဲနူထွေးကဘာမှပြောမနေပဲတီဗီပိတ်ကထိုင်ရမှထား၍ကိုမိုးမြစ်သူနောက်မှလိုက်ဝင်ခဲ့တယ်။အိခန်းထဲမီးရောင်မိမ့်မိမ့်လေးသာဖွင့်ထားပြီးအိယာပေါ်တက်ကအိတ်ကြတယ်။အဲယုံဖွင့်ထားတဲ့ဖြစ်နွေရာသီဖြစ်ပေမဲ့တဲနူထွေးဆောင်ဆွဲချုံပြီးတော့အိတ်လိုက်တယ်။တဲနူထွေးကစိတ်ဆိုးလက်ဆားနဲ့မို့ကိုမိုးမြစ်သူကိုစကားမပြောပဲအိပ်ပြောအောင်ကြိုးစားအိတ်လိုက်တယ်လို့ကိုမိုးမြစ်သူကလည်းမိမိအပေါ်စိတ်ဆိုးနေသည်မို့စကားမမားရန်ဘာမှမပြောပဲသူလည်းအိပ်ပြောအောင်အိတ်လိုက်တယ်။တညာနဲ့မနက်ပိုင်းအထိကားမောင်း၍လာရ၍အိပ်ရတဲ့ဝင်ခေါင်းချလိုက်တာနဲ့အိပ်ပြောသွားတော့တယ်။တန်းတူသူလည်းတနာရီခန့်အိပ်မပြောသေးပဲရှိနေရက17နာရီခန့်အရောက်အိပ်ပြောသွားတယ်။အာမလေးတီးပါပြီ။ဟုံးငနေကန်ချလိုက်တာလားဆွဲချလိုက်တာလားမသိတဲနူထွေးတယောက်ခရင်အောက်ဆောင်းနဲ့လုံးထွေးကျသွားတယ်ကျမ်းမြင်ပေါ်လဲနေရကဆောင်းကိုဖယ်ပြီးထမယ်ပြုအမလေးတေးရဲ့သူအိတ်နေတဲ့နေရာပေါ်မှာအခန့်သားထိုင်ပြီးသူ့ကိုကြည့်နေတဲ့တရေမကိုမြင်လိုက်၍ထအော်တော်လဲတရေမဘီမှာအိတ်နေတဲ့ကိုမိုးမြစ်သူကမကြား၍လားမသိနည်းနည်းမှပင်လှုပ်ရှားတာကိုမတွေ့ရတရေမကအခန့်သားထိုင်နေတဲ့အတွက်အပေါ်တို့တက်အိရန်မဖြစ်နိုင်တော့သဖြင့်ဆောင်းကိုဆွဲကာအိတ်ခန်းအပြင်ထွက်ခဲ့တယ်။ပြီးခဲ့တဲ့ညတွေကလိုစတီပေါ်မှာပဲအိတ်လိုက်ရတယ်။ဆရာရောက်မလာခင်မင်းမူနေအောင်ပေါ့တရေမရဲ။အကြည့်မနဲ့နဲ့ရေရွရင်အိတ်လိုက်တယ်။တရေမရောက်မလာတာနဲ့မိုးလင်းသည့်အထိအိတ်ပြောသွားတော့တယ်။မနက်9နာရီထိုးမှကိုမိုးမြစ်သူအိတ်ခန်းအပြင်ထွက်လာကစတီပေါ်မှာအိတ်နေတဲ့တဲနူထွေးကိုတွေ့လိုက်တယ်။ဟမ်တဲနူတဲနူဘလို့ဖြစ်လို့အပြင်မှာလာအိတ်နေရလဲ။ဩညာဘာတွေဖြစ်လဲရှင်မသိဘူးလား။မသိပါဘူးတချိုးတွေအိတ်ပြောသွားတာ။ဆော့ဆော့မှနိုးလာတော့တဲနူအရင်နိုးပြီးတော့အပြင်ထွက်သွားပြီမှတ်တာ။ဟုတ်တယ်ညာအိတ်ပြောစားပဲရှိသေးတယ်။ရှင်မရတရေမှအိတ်ရဘဝဆွဲချလာကန်ချလာမသိဘူး။ကျမ်းမြမောဆောင်းတဲ့လူလုံးထွေးပြီးကြလို့ပြန်ထမယ်လို့တော့တရေမအဲ့ရပေါ်မှာထိုင်ပြီးကြည်နေတယ်တက်လာလို့ရှိရင်ရန်လုံးမဲ့ပြင်နေရနဲ့အပြင်ထွက်ပြီးတော့အိတ်တာဟုတ်လို့လားတဲနူရဘာလဲကျမလိန်ပြောနေရလို့ထင်လို့လားရှင်းပြီးမှဝင်အိတ်နေတာမသိဘူးလားမအိတ်ပါဘူးကွာထင်မလွဲပါနဲ့တော်ပြီရှင်နဲ့အငင်းခုံလုံးမနေတော့ဘူးဒီအပြင်မှာအိတ်တာကအိတ်ရေဝဝအိတ်ရတယ်ညကြရင်လည်းဒီမှာပဲအိတ်တော့မယ်။ခကြီးပန်းလာတော့အိတ်ပြောသွားတာပါ။ညကြရင်တေချာစောက်ကြည့်ပြီးမှအိတ်မယ်။မင်းနေရာကိုဘယ်သူမှမနေစေရဘူး။သူလုံနိုင်တာကြာနေရပဲ။တဲနူထွေးကဆောင်းကိုခောက်ထားခဲ့ပြီးညနာသိရန်ထွက်သွားတယ်။ကိုမိုးမြစ်သူလည်းဦးတန်းစိုးခကြီးသွားဖြစ်မဖြစ်ဖုံးဆက်မေးကြည့်လိုက်တယ်။ဆရာကြီးကျွန်တော်စီးတဲ့ကအဝေးပြေးရထွက်တာ10မိနစ်လောက်ရှိပြီ။ရောက်နေခင်7နာရီမထိုးခင်တော့ရောက်မှာပဲဆရာနဲ့တွေ့ရင်မနဲ့စောစောပြန်စည်းလာခဲ့မယ်နောက်နေ့မနဲ့ခင်ပိုင်းရောက်လာမှာပဲအိမ်ကူတာတခါလေးပြင်ခဲ့ဟုတ်လားဟုတ်ကဲ့ဆရာတနေ့လုံးအချိန်ကုန်မှန်းမသိကုန်သွားရမှညနေပိုင်းကိစ္စတစ်ခုပေါ်လာသဖြင့်အပြင်သွားရန်ကားကိုအင်ရှိသို့ထုတ်ယူလာတယ်တဲနူထွေးရဲ့ကိစ္စဖြစ်တာမို့ကိုမိုးမြစ်သူစိတ်ထဲပျော်နေတယ်။တနစ်ကြော်ခန့်ဝေးကွာနေတဲ့ချစ်စနီးပြန်ရောက်လာကားမှမထင်မှတ်ပဲတရေမဝင်နှောက်ယှက်နေတဲ့အတွက်လွမ်းရတန်တရကြောင်းလဲမပြောရသလိုတဲနူထွေးကကိုမိုးမြစ်သူကစိတ်ဆိုးပြီးစကားမပြောပဲရှိနေတယ်။ယခုတဲနူထွေးရဲ့တငယ်ချင်းမွေးနေ့ဖိတ်ထားသဖြင့်မလာရင်မရဆိုတဲ့အမိန့်ကြောင့်ကိုမိုးမြစ်သူကလိုက်ပို့ပေးရမှာဖြစ်တယ်။လမ်းမှာစကားပြောရန်လဲစိတ်ကူးထားတယ်ကိုမိုးမြစ်သူကအိမ်ပေါ်ပြန်မတက်တော့ပဲကားမောင်းတဲ့နေရာမှာထိုင်ကစိတ်ကူးနဲ့ကြည်နူးနေတယ်။တကားဖွင့်ပြီးသူ့ဘေးမှာတဲနူထွေးဝင်လာထိုင်တာမို့ကားဆက်နိုးပြီးမောင်းထွက်လိုက်တယ်။
အချိန်က9နာရီခွဲခန့်ဖြစ်တယ်။ဝင်းနေပွဲက6နာရီစမယ်။ဝင်းနေရှင်တငယ်ချင်းအိမ်ကို15မိနစ်ခန့်ကားမောင်းယူသွားရမှာဖြစ်တယ်။တဲ့နူကို့စိတ်ဆိုးနေလား။စိတ်မဆိုးရင်စကားလေးပါလိပြောပါလားကွာ။ခါတိုင်းဆိုရင်ကိုတော်ပြောခွင့်မရဘူး။တဲနူပဲပြောတာအခုလိုစိတ်စိတ်နေတော့ကိုမနေတတ်ဘူးတဲနူနဲ့မခွန်နဲ့အဲနာတယ်ကိုကကိုအတ္တမငဲကွက်ပဲနဲ့အတက်ပြီးပြီးတော့ချစ်ပြတာတော့တဲနူလည်းနှုတ်နေသေးတယ်ဟိုကွာကိုကတဲနူချစ်တာတည်းပူပါတယ်ဆိုလာလာကြည့်သေးအခုရှင့်ကိုကားပေါ်ခေါ်လာတာတဲနူစီပြန်ဖို့မဟုတ်ဘူးကျမနဲ့အတူတူနေရအောင်ကျမရှိတဲ့နေရာစီကိုခေါ်လာခဲ့တာရှင်ကျမခေါ်ရအောင်လိုက်ရတော့မယ်ရှင်ကိုအခုခေါ်သွားတော့မယ်ဟမ်မင်းတဲနူမဟုတ်လားကိုမိုးမြင့်သူရဲ့တဖက်မှာထိုင်လိုက်လာကစိတ်ဆူး၍အပြင်ပရင်ပေါက်ကိုကြည်လာရင်စကားပြောနေတာမို့တဲနူအမှတ်နဲ့ပဲစကားပြောလာရမှမတင်ကာဖြစ်လာ၍မီးလိုက်စင်အမလေးတဲရဲ့ဒုံငနေကိုမုံမြတ်သူဘက်လှည့်လာတဲ့တဲနုထွေးမျက်နာကတဲနုထွေးမဟုတ်ပဲကြောက်စရာတရေမမျက်နာကြီးကြောက်လက်ကင်ဘင်းကိုရောင်ရောင်မားမားနဲ့စွဲလှည့်လိုက်မိစဉ်တစ်ပင်နဲ့တိုက်မိကကိုမုံမြတ်သူလောကကြီးနဲ့အဆက်အသွယ်ပြတ်သွားတော့တယ်အနီးဝန်းကျင်အကူအညီနဲ့ကိုမုံမြတ်သူဆေးရုံသို့ရောက်သွားတယ်ဒဏ်ရာပြင်းသဖြင့်ဆေးရုံမှာတတိမရအသက်လူရမယ်အခြေအနေသို့ရောက်နေတယ်ကိုမုံမြတ်သူဆေးရုံရောက်ပြီးတနာရီခန့်အကြာသက်ဆိုင်ရာမှာစုံစမ်းသိရှိသွားကတဲနုထွေးထံဖုံးဆက်အကြောင်းကြားခဲ့တယ်။တဲနုထွေးကမွေးနေ့ပွဲသွားမယ်လို့သိချပြင်ထွက်လာကမှခြံရှိမှာကားမရှိတော့တာမို့စိတ်ဆိုးဒေါသထွက်ကဖုံးပိတ်ပြီးထိုင်နေလိုက်တယ်။အိမ်ကနေလဲဝင်အိပ်၍မရတာမို့ထိုင်၍သာအချိန်ဖြုံးနေရတယ်။၆နာရီခွဲခန့်ရောက်မှစေယုံကအကြောင်းကြားလာတယ်။တို့ကြောင့်စေယုံတို့အမြန်လိုက်ရတော့တယ်။စေယုံမှာမြင်၍မကောင်းအောင်ဒံယာနဲ့အသက်လူနေရတဲ့ခင်မုန်းကိုမြင်မှအာရပါရငိုလိုက်တယ်။ဒါဟိုတရေမှလှုပ်တာဖြစ်မယ်။ငါယောက်ျားရဲ့အသက်ကိုနှုတ်ယူသွားမလို့လှုပ်တာဖြစ်မယ်။နင့်အကျံဘရောမှမအောင်စေရဘူး။ငါသူ့အသက်ကိုရအောင်ကဲတင်မယ်။ခင်မုန်းဖြစ်သူကိုကြည့်ပြီးဆုံးဖြတ်ချက်ခံခံချလိုက်မိတယ်။စေယုံတယောက်ကအသက်အန္တရာယ်မရှိတော့ပေမဲ့ဒံယာတွေကြောင့်သတိရအောင်မှမဟုတ်ဘူးဟု၍ပြောလာတယ်။သူညကတော့စေယုံမှာပဲတညတာကုံဆုံးရန်ဆုံးဖြတ်လိုက်တယ်။မိမိတို့နှစ်ယောက်စလုံးနေမမြို့ပေါ်ရောက်လာကြတဲ့အတွက်ဆွေမျိုးအားလုံးနေအဝေးမှာရှိကြတယ်။မွေးနေ့ရှင်တငယ်ချင်းကိုမလာဖြစ်တဲ့အကြောင်းရှင်းပြရတယ်။နောက်ညတော့ညစောက်ငှားမယ်လို့စိတ်ကူးထားတယ်။နောက်နေ့မနက်ပိုင်းအထိကိုမိုးမြင့်သူသတိမရသေး။နေ့7နာရီခန့်အရောက်ဦးထွန်းထံမှဖုန်းဆက်သွယ်လာတယ်။အိမ်မှာနေမဆရာပင့်လာတယ်လို့ဆိုသဖြင့်စေယုံလူနာသောနတ်ကူအားကအိမ်သို့ပြန်လာခဲ့တယ်။ဆရာကဦးထွန်းအိမ်မှာအိတ်ခံထားသဖြင့်တဲနုထွေးကအိမ်ပေါ်ကြွရန်သွားပင့်စဉ်ဆရာဆိုသူကိုမြင်ပြီးစိတ်အားငယ်သွားမိတယ်။ဆရာကကိုမိုးမြတ်သူထပ်ပင်ငယ်ဦးမယ်။သူ့ထက်လည်းအနည်းငယ်ငယ်လေးဦးမယ်ထင်တယ်။ဒီမကြီးဆရာကဒီအိမ်မှာပဲနေပြီးတော့လှုပ်ဆရာရှိတာလှုပ်မယ်လို့ပြောတယ်ဦးတန်းစုကလည်းတဲနုထွေးအားနှစ်သိမ့်အားပေးတယ်။မတ်တဲနုထွေးကဆရာကိုမြင်ပြီးတော့စိတ်တထင်းထင်းရှိနေမယ်ထင်တယ်။ဘာမှမစိုးရင်ပါနဲ့။ဆရာကိုမိုးမြတ်သူနေကောင်းအောင်ပဲကြိုးစားပေးပါ။ဒီအိမ်ကကိစ္စကိုဆရာလေးကြည့်ရှင်းပေးပါမယ်။ဟုတ်ပါတယ်။ဒီညမှာပဲလှုပ်တင်တာလှုပ်ပါမယ်။အမကကာယကရှင်ဆိုတော့ဒီတညတော့စေးရုံမသွားပဲနဲ့ဒီအိမ်မှာနေပေးပါ။ရပါတယ်ဆရာလူရာရှိလို့ရှင်ပြောပါဘာမှမလိုပါဘူးဒီမကြီးဆရာကကြက်သားဖြစ်ဖြစ်အမဲသားဖြစ်ဖြစ်လူတဲ့ဆိုလို့သမီးကိုဈေးထဲမှာအမဲသားရရကြက်သားရရတောင်းဝယ်ခိုင်းထားတယ်ဟိုဘက်ရောက်ကမှာနတ်ကနာလိုက်ကတဲ့အဖွဲရှိတယ်ဆိုလို့နတ်ကတော်တယောက်လဲသွားခေါ်ခိုင်းထားတယ်ဟမ်အဲ့ဒါဒီနဲ့တရေနဲ့ဘာဆိုင်လို့လဲဦးလေးတို့လဲဒီမလိုထင်တာဗောဆရာလေးကဒီညတစီတရေတွေကိုအုပ်ချုပ်တဲ့မဖေဝါရဲ့အကူအညီကိုယူမလို့လို့ပြောတယ်။ဇာလေးလှုပ်တာပဲကြည့်ရတော့မှာပဲ။အမကကိစ္စရှိရင်အိမ်ပေါ်သွားလို့ရပါတယ်။အမတို့အိမ်ပေါ်ကတရေကိုနှိမ်မဲ့ကိစ္စဆိုတော့အမတို့အိမ်ပေါ်မှာလှုပ်ရင်တရေကနှောက်ရက်တက်တယ်။တ
Dajau di mana ni biro season siapa sih dah season mah? Oh, cemaga ini mah betul mah sih lo. Di mana lo dah besu biro anak ni dah? Lo siapa sih dah lo ba? Lo ada sih yang MPP, cemaga lama sih besu MPP. Dia mau kau hein lepa? Eh, tu mah di seilah ini dah tua. Then you tell me, you can say, a more touching yama, talking, you like you, ain't do lagate. Jagging my way, Nagaro, so do yola the loo, Utoya, the mile, Ameda, the Veda, where be, and yolare. Ma, Ameda hene, San Libu, Chabiva, Yakonai, Jenny, Yababi. See ya, Kujodega, Nagaro, ah, Koyajin, Kesavu, Yopia like day. Then Yanga, Mubi, and Masuro, Chijin, Shalu, Melode, at work.ตะซีตะซีโจเตนห้าท่าเรกูมุเมตุกากาก้าวไม้จีตัวราหมู่วะช่อมาอะท่ายาเรอาลองจูเตนซีเซนบีเสียลีจ่อไตอู้ส่องกาตะซีกาตะซีเนี่ยยูเปลี่ยนตีนใหญ่ตุลาเกจาเรตีนใหญ่ตุอูตันซูอูท้องเสียลีจ่อไตนักกรอเนี่ยอูท้องเยตารุไล่ปาลาจาเรตีนใหญ่วะมาตะซีกาเนี่ยไดรเวอร์กูท้าเกบีลุงง้ายอกตุติญญายเนี่ยဝင်လာကြတယ်ဘူလုံးရှာပြီးတော့အပေါ်မှာစက်ကူခင်းတာအပေါ်မှာပလတ်စတစ်တင်ပြီးသမင်းနဲ့ဟင်းများကိုပုံလိုက်တယ်ဘူထိတ်မှာဖျောင်းနိုင်တဲ့တိုင်းထုံးကရေတန့်ဒဗလင်းပါဖုံးဖွင့်ပြီးတော့တင်ထားလိုက်တယ်ဒေါ်လီဂူဝေးမှာပစစ်တုတ်ထိုင်ပြီးတော့သဘင်ကြောပေါ်ဖြန့်ချတာပါကျွန်တော်မက်ဖဲဝါကိုပင့်တော့မယ်ဘူလီတို့ကဒီဘက်နားမှာရပ်ပေးကြပါအလုံးဒီသားကြရှိပြီးတာနဲ့မဖဲဝါအားပြင့်တော်တယ်။အရှိနေထွက်အနောက်နေဝင်တောင်တငကွန်မြောက်တူဝံအတွင်းမဖဲဝါရှိသည်ဆိုပါကအိန္ဒိယဤဌာနသို့ရောက်လာစီလိုပါတယ်။စားတော့ဖွေရများလဲစီစဉ်ထားပါတယ်အမြန်ကြွရောက်ပါလို့တချိန်ပြင့်လို့ရောက်မလာသေးတဲ့အတွက်ဒုတိယအချိန်ပြန်ပြင့်လိုက်ရတယ်။တတိယအချိန်မပြင့်ခင်မှာပင်နဂရောအတော်ကြီးထံဝင်ရောက်ပူးကက်လာတော့သဖြင့်ကိုလက်ခြေထောက်များကိုယ်လိန်လာပြီးဘူဘော်လွားကနေခုံတက်ကမဲသားဟင်းနဲ့ထမင်းကိုအားပါတရစားတော့နေတော့တယ်အမဲသားတပိတ်သာဆန်လေးဘူးချက်ကုံသွားတာနဲ့ရေတန့်ဘူးကိုယူတော့ပြီးဆရာလေးကြော်တိုက်ကိုတဲ့ကြည့်တယ်ဘာတိကျင်လို့လဲမောင်ကြော်တိုက်အခုကျွန်တော်ရောက်နေတဲ့အိမ်မှာတည်ဆုံသွားတဲ့အမျိုးသမီးဟာမကြွတ်မလွတ်ပဲအိမ်သူအိမ်သားတွေကို၆လန့်နှောက်ယှက်နေပါတယ်မိမဖြစ်သူကို၆လန့်ပြီးယောက်ျားဖြစ်သူကိုသေအောင်ကားတိုက်ပြီးလှုပ်ကြံပါတယ်ဝိညာဉ်အဖြစ်ခေါ်သွားမယ်ဆိုပြီးတော့အကြက်ကင်နေပါတယ်။ဒါကြောင့်အမေမက်ဖဲဝါအနေနဲ့တရဲမကိုတင်းချိုင်းနဲ့ခေါ်ပြီးဆုံးမပေးပါ။အေးသိပြီ။အဲ့ဒီတရဲမကိုတင်းချိုင်းနဲ့ခေါ်ရအောင်။အခုသူ့ခန္ဓာကိုမြုပ်နှံထားတာငါအပိုင်တင်းချိုင်းတွေထဲမှာမဟုတ်ဘူး။သူ့ခန္ဓာကိုရုပ်ကျွင်းကိုငါတင်းချိုင်းတဲ့အရောက်ပို့နိုင်အောင်လုပ်ရမယ်။အဲ့ဒီအချိန်ကြရင်အဲ့ဒီတောင်းချမ်းနေတဲ့တရဲမကိုငါခေါ်ပြီးကောင်းကောင်းဆုံးမပေးမယ်။သူခန္ဓာရုပ်ကျင်ရဗမာရှိပါတယ်သိရင်ညွှန်ကြားပေးပါခင်ဗျာအဲ့ဒီမိန်းကလေးကယူနေတာဖြစ်တဲ့လားမဖြစ်တဲ့လားမသိဘူးသူများအိမ်ပေါ်ရောက်လာပြီးအိမ်တောင်ရှင်မမရှိမှန်းလဲသိရောမပြန်တော့ဘူးသူနဲ့နေရမယ်လို့အကြက်ကိုင်းတာယောက်ျားလေးကလက်မခံတာနဲ့သူ့မှာပါတဲ့တနတ်နဲ့သူ့ကိုယ်သူအဆုံးစီရင်သွားတာသူတည်သွားတာနဲ့ကောင်လေးကအမှုဘက်မှာဆိုးလို့သူ့အိမ်ကလူတစ်ယောက်နဲ့ခြေရင်ချမ်းမြေအလွတ်မှာသွားမြုပ်ပစ်လိုက်တဲ့သူ့ဝိညာဉ်ကမကြွတ်မလွတ်ပဲယောက်ျားလေးကိုဆွဲလန်းပြီးဝိညာဉ်ကိုသူ့စီအရာခေါ်မလို့ကြိုးစားနေတာအဲ့ဒီမိန်းကလေးအလောင်းမြုပ်တဲ့နှစ်ယောက်ထဲကတစ်ယောက်ကဒီမှာပါလာတဲ့သူ့ကိုပြခိုင်းပြီးဒီညပြန်ပေါ်လိုက်ပေါ်ပြီးတာနဲ့မိချက်ချင်းရှုပ်ပစ်ပြဖြစ်သွားတာနဲ့အဲ့ဒီပြကိုတင်းချိုင်းမှာလာမြုပ်သူ့ခန္ဓာကိုငါတင်းချိုင်းတဲ့ရောက်လာတာနဲ့ငါသူ့ကိုခေါ်သွားမယ်။အေးဒီညမကြော်စီနဲ့ဒီညကြော်သွားရင်စေးယုံရောက်နေတဲ့ကောင်လေးရဲ့ဝိညာဉ်ကိုအပါခေါ်သွားတော့မှမင်းတို့သူ့ခန္ဓာကိုသွားဖော်တာမိရှူတာကိုလည်းတတိနဲ့လုပ်သူ့လာနှောက်ရက်လိမ့်မယ်။အန်ဒီရဲ့ကြီးပင်မဲ့မင်းတို့အောင်မြင်ပါတကယ်ဒါပဲသွားကြတော့ညပြီးအောင်လုပ်မိရှူပြီးရင်ကိစ္စပြတ်ပြီသူ့အယိုးပြာကိုနောက်နေ့မှလာမြုပ်လဲရပြီ။ຢ່າဖြစ်သွားအောင်သာဒီညလုတ်ပြစ်။မဖဲဝါထွက်သွားတာနဲ့နဂရတော်ကြီးဘူပေါ်မှာခွေကနေလဲကြသွားတယ်။
อาลงเต็นยายเนี่ยมาเปลี่ยนลาจ้ะเลยนักรอรอจีโกตริยาอองปิสุบีตะสีเนี่ยตู้เยเอ็งตู้เปลี่ยนปุไล่เดอูทองเอ็งมาส่งนี่เดเต็นนุทุยอาရှင်းปะบีเสียเลจ่อต้ายเนี่ยอูทองเยตาอูทองเนี่ยปะยันเสียอูตันสุรุเฉยยินฉันตู้ปอกตู้ขอบยาเนี่ยกาเรแท้ยันส่งราเรตะสีบงกูบาอะเต็นอยู่ลาเดอฉิงกากูนายีกวยบีบี มีอามากองตะเพียไม่เปียเปียอลิ้นหยองตาชื่อเดตะมีก็เลยตะเคอาเนนี่ราหมู่อลิ้นอามากองอยู่ตะมีอลองอามีหมึกท้าเดเนียโกตีดออู้ท้องอ่ะชื่อมากอบยากไก่มีตั้วนี่เดนาวเสียชื่อเดสู้ยสยาลีจ่อไตก็ซีวาอินอัยแท้เดลวยไอ้กูล้วยท้าเดดีเนียเวโกตั้นสู้ว่าดีอ่ะตู้จุกก็โหบักก็ตู้เม โมเรงเรกาสุรอมีก็จิ่นหนีไปเนี่ยวตาตู้หนีจ้ะเซนอูทองเยตากะดัสสีบงไปชาพี่รอพะขินน่ะมาปอกตู้โกตั้วอยู่กะตู้เดผู้เซนแม้ๆเนี่ยขัดลั้นๆมาลาหนีเดอะမျိုးทมิตะทันโกตุ้ยไล่ตะเพ่แล่จิยาฮะตู่ไม้บาลุไล่ด่าล่ะแลอูทองกะหนีหยอกลาเดอะမျိုးทมิตะทันရှင်มาเต้นุถุยมันตีไล่ด่าหมู่ลั้นไม่ไล่เด ลาจีดาอภีปี้ไล่ดากะอตันเป็ดเนี่ยอัตตะอตันหมู่จ่อไตกะลวยไอ้แท้ลั่นไหนบีปฐมยีเซนปลิ้งโกอะเต็นไก่ท้าไล่เดอูทองกะเต็นนุถุยผิดเนราหมู่เบี้ยไดอณีท้าเนี่ยยีจีตู้เนรากูจี้เนเซนเนงะงาโกมีลาหมึกเข่ดาเนงโกบ่าตัดยามะยุติยะเต็นนุถุยมาตะเยมาอตวินเปียงทวาบีอูทองอาเลเวนซวยหญิ่นเนเซน ยีจีเดียมาเล็กจีถั่วลาบีดัสสีบงกูซวยเล่ปิดไล่เดจ่อไตเลตะเยม้ากูปฐมันยีเซนเนี่ยปัดเพี้ยนไล่ยานาจินซัวออไล่ตะโลตุขันนากูมามีดอกแก่ตุผิดบียุติเยเปี่ยวตัวเดฮะดัสสีบงหมอกบีตะพงป่วนตัวบียาลีจ่อไตกะดัสสีนั่นยาไล่ล้วยสีบงกูซวยล้วยท่องไล่เดตะวะขั่นอเปลี่ยนถั่วตัวเด ตะเยมาเปี่ยวตัวราเนี่ยมีจีเดมาเล่มเมจีเลเปี่ยวตัวเลยแกอยู่จ่าหนิบีเมียนลีปอกตู้เนี่ยกอทุบพี่รอตะเนียได้ป่นไล่ส่งบีฉีอ้อแลออกขอส่งบีเสียลีจ่อไตก็ละจั่นดัสสีม้ากูอายุม้าบ่ล้องชะไล่บีอู้ตั้นสู่ก็มีจิฉิกก็บีชุไล่เดมีก็อาเชียนเปี้ยนสว่าพ้องกระเนถ่าตอกดอเลย มณีมวยก็นาจีนล้วยออไลตะเกะตุอตันจีอาลองจ้าไล่ยาเรมีอเชิงเตวีปยาจลุลุมาอาลองเปลี่ยนเกะเรมะนะมาปยาลาจ้องจ่าร่อเปลี่ยนจ่าเมแกอะคูเฉิงกะซะบีตะเยมะยันซู้หยิงเสียมะลู่ร่อบุไดๆสะซันตรุลุซุ อุทุนโนเอ็งยောက်ดาเนี่ยซี้ยုံมาพุ่งเสร็จละเรกูโมเมตุตริยะลาเรอะจองมัดเต้นุถุยนามเอกูเมนี่เรอะจองอะจองจาลาเรเต้นุถุยก็เลยเสียยောက်ลาบีอาลองลุกไก่บีลุอันเนยกิ้นทวาบีสุเรอะจองกูบาโกโมเมตุตีอองเปียวไล่เดโกโมเมตุก็เลยเสียกูก้องๆหม่อมๆเอ็กขันยันอายุไส้ยันบาพุ่งเนมาเปลี่ยนเสร็จตวยเปียวสุลาနိုင်เด เสียลีจ่อไตเนี่ยปะยันเสียอู้ตันสู้รูกูไอ้บ่มาขอบีไอ้สีเดไอ้จี้บ่อู้ทุ่นโนต้าผ่าบ่าไล่แค่บีญะสะนะนาอีขั้นอธิไทยสกาเปาะจ่าเรโทนอกอู้ทุ่นโนต้าผ่าเปลี่ยนตัวราเนี่ยอาลองไอ้จ่าเรตะเยมะตันปีอนอกเสร็จลงมาไม่ရှိတော့เวมูลิ้นตัวเรนาวนี่เสียลีจ่อไตเนี่ยอู้ทุ่นโนอย่าม้ากูอยู่กาตีนใหญ่เนี่ยตั้วหมုပ်หนั่นบี เสียลีจ่อไตก็ไม่เพ้อว่าอ่านั่นท้าแก่ลีรอเลยเสียลีจ่อไตเลยไม่เต้นุถุ้ยเนี่ยอดูซี้ยုံตุไล่ตั้วบีลูนาโกอาเป้สกาเปียวแก่เดลูนาก็ดีตะญะสอบไอ้เป้บาหุต้อมมันเนี่ยอะตั่วตะญะไอ้หนีเป้แก่เดยีติตะเยมะยောက်มะลาร่อเสียลีจ่อไตเลยมะนัสสาซาบีอวีปีเกิดตุไล่ปุบีทะเพ่กาเกิ้มมะกาซีบีหนีเย็ดตุเปลี่ยนแก่ลีรอเด